ုလသမဂ္ဂကဖွံ့ဖြိုးမှုအားနည်းတဲ့နိုင်ငံတွေအတွက်ချမှတ်ပေးထားတဲ့စဉ်ဆက်မပြတ်ဖွံ့ဖြိုးမှုရည်မှန်းချက်တွေကိုမိမိနိုင်ငံရဲ့ရည်မှန်းချက်တွေနဲ့ချိတ်ဆက်ပြီးဆောင်ရွက်သွားဖို့လိုအပ်တယ်လို့စီမံကိန်းနဲ့ဗန္ဓာရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးမမဝင်းကပြောပါတယ်။နေပြီးတော့ Horizon Lake View Hotel မှာ February 14 ရက်ကပြုလုပ်တဲ့စဉ်ဆက်မပြတ်ဖွံ့ဖြိုးမှုပန်းတိုင်တွေကိုဖြစ်မြောက်အောင်အကောင့်တွေပေါ်ဆောင်ရွက်ခြင်းနဲ့စီမံကိန်းရေးဆွဲခြင်းဆိုင်ရာအလို့ရုံစိနုပ်ပွဲမှာဒုတိယဝန်ကြီးကပြောကြားခဲ့တာဖြစ်ပါတယ်။ကုလသမဂ္ဂကဖွံ့ဖြိုးမှုအားနည်းတဲ့နိုင်ငံတွေအတွက်စဉ်ဆက်မပြတ်ဖွံ့ဖြိုးမှုရည်မှန်းချက်18ချက်ထားရှိထားပြီးအဲ့ဒါတွေကိုမိမိနိုင်ငံကချမှတ်ထားတဲ့ရည်မှန်းချက်တွေနဲ့ချိတ်ဆက်လုံဆောင်သွားရမှာဖြစ်တယ်လို့စီမံကိန်းနဲ့ဗန္ဓာရေးဒုတိယဝန်ကြီးဦးမမဝင်းကပြောပါတယ်။ကဏ္ဍလည်းအကောင့်တွေပေါ်တဲ့ဒီစီမံကိန်းတွေရဲ့ရည်မှန်းချက်တွေကလည်းအခုပြောတဲ့ဒီကုလသမဂ္ဂရဲ့ Sustainable Development Goals တွေစစ်စမ်းမပြတ်ဖွံ့ဖြိုးမှုပန်းနိုင်တယ်။ဒါတွေလည်းသူကပါနေတယ်။အဲ့ဒါတွေကိုကိုတိုင်းပြည်ကချတာတဲ့ရည်မှန်းချက်တွေနဲ့ဒီကုလသမဂ္ဂနိုင်ငံအားလုံးတွေချပေးတာတဲ့ရည်မှန်းချက်တွေနဲ့ဒါကိုချိတ်ဆက်ပြီးတော့ကောင်းတဲ့ပေါ်ကြတယ်နော်။ဒါဒီတစ်နှစ်တည်းမဟုတ်ဘူး။စစ်စမ်းမပြတ်လုပ်တယ်။စစ်စမ်းမပြတ်ဖွံ့ဖြိုးမှုပန်းနိုင်တွေအကောင့်တွေပေါ်ဆောင်ရွက်ခြင်းနဲ့စီမံကိန်းရေးဆွဲခြင်းဆိုင်ရာအလို့ရုံစိနုပ်ပွဲကိုအာဆီယံဒေသတွေမှာဖွံ့ဖြိုးမှုအားအနည်းဆုံးအဖြစ်သတ်မှတ်တာခံထားရတဲ့မြန်မာ၊ကမ္ဘောဒီးယား၊လာအိုနဲ့ဗီယက်နမ်၊ CMLV ၄နိုင်ငံကကိုယ်စားလှယ်တွေနဲ့ပြုလုပ်ထားတာဖြစ်ပါတယ်။စစ်စမ်းမပြတ်ဖွံ့ဖြိုးမှုပန်းနိုင်တွေကိုဆောင်ရွက်တာနဲ့ပတ်သက်ပြီးစိန်ခေါ်မှုတွေရှိတယ်လို့အခွင့်အလမ်းတွေလည်းရရှိတယ်လို့ဗဟိုစည်ရင်းအင်းအဖွဲ့ကညွှန်ကြားရေးမှူးချုပ်ဒေါက်တာဝါဝါမောင်ကပြောပါတယ်။ SCG ကိုကောင်းတဲ့ပေါ်ဖို့ဆိုရယ်ဆမားတို့အတွက်လေဒီ challenges ပေါ့စိန်ခေါ်မှုတွေလည်းဖြစ်တယ်လို့ဆမားတို့အတွက်နောက်တစ်ခုကတော့ဒီခွင့်လန်းနေလည်းဖြစ်တယ်ဆမားဒီလိုပဲအကောင့်ဘက်ကမြင်ချင်ပါတယ်အဲဒီကဘာလုံးကနေပြီးတော့ပူပေါင်းပြီးတော့အကောင့်တွေပေါ်ဖို့ဆောင်ရွက်တဲ့အခါမှာအဓိကအပြင်ပေါ့ဆမားတို့ကဒီချက်လက်တွေရရှိနိုင်မှုပေါ့ကျမတို့ကအခုဘလို့အခြေအနေရှိပြီလဲဆိုတာစံသတ်မှတ်မှုတွေအပေါ်မှာမူတည်နေတယ်ပေါ့နော်စဉ်ဆက်မပြတ်ဖွံ့ဖြိုးမှုပန်းတိုင်တွေကိုအကောင့်တွေပေါ်ဆောင်ရွက်ဖို့နဲ့စီမံကိန်းကာလကို2030အထိသတ်မှတ်ထားတယ်လို့သိရပါတယ်စဉ်ဆက်မပြတ်ဖွံ့ဖြိုးမှုပန်းတိုင်တွေအကောင့်တွေပေါ်ဆောင်ရွက်ခြင်းနဲ့စီမံကိန်းရေးဆွဲခြင်းဆိုင်ရာအလို့ရုံစိနုပ်ဘက်ကိုစီမံကိန်းနဲ့ဗန္ဓာရေးဝန်ကြီးဌာနဗဟိုစည်ရင်းအင်းအဖွဲ့အရှဥရောပဖောင်ဒေးရှင်းအဖွဲ့တို့ပူးပေါင်းပြုလုပ်တာဖြစ်ပြီးဖေဖော်ဝါရီ14ရက်နဲ့15ရက်နှစ်ရက်ကြာပြုလုပ်မှာဖြစ်ပါတယ်ဒီသတင်းကိုနေပြည်တော်ပြည်ကကေတဆန်းကဖေးပို့ထားတာဖြစ်ပြီးကျမခိုင်တဲ့စင်ကတက်ဆက်ထားတာ